နောက်တစ်ခုကတော့ညီမပေါ်ပါဒီတန်ဆန်ဒီဖို့ကနေဖက်ပြတာအဲ့ဒါတော့22ရက်နေ့မေလ22ရက်နေ့ရေစင်းနဲ့တူမျောလာတဲ့ပိုက်ရှင်မဲ့အလောင်းတလောင်းဟိုရက်ကလည်းပိုက်ရှင်မဲ့အလောင်းတလောင်းဟိုရက်ကပိုက်ရှင်မဲ့ရတော့ရွတ်ရွတ်တန်းတန်းသေးတာစေစေထိုးတပ်ကွာပေါ့စေပူရစေတောက်လို့လားဘာကြောင့်လဲတော့မသိဟိုရက်ကလည်းနော်19ရက်နေ့ရလား27ရက်နေ့ရလားမသိဒါကလည်းတူတူပဲအဲ့မှာအဝက်ပလာနဲ့ရင်ဘတ်တွေရောနောက်ကျော်တွေမှာနှိမ့်ဆက်ခံထားရတာလေတနာပါတယ်နော်မော်စီစာဒေတာကန်နဲ့အသက်32နှစ်အရွယ်အမျိုးသားတူတဲ့နော်အဝတ်ပလာနဲ့အသက်ကတော့ကြီးပြီ50ကျော်လောက်တဲ့နော်သနာပါတယ်တိလာဒီပေါ့ကွာဟိုရက်ကလည်းပေါ့ကွာညီမဖတ်ပြမယ်နော်ဖားကန်မှာနှိမ့်ဆက်တစ်ပြက်ခံထားရတဲ့ဟိုယူစားတဲ့ရုပ်လောင်းတစ်လောင်းတွေ့ရှိတယ်တဲ့ရေစင်းနဲ့ဓူမျောပါလိုက်မရှိမဲ့အလောင်းတစ်လောင်းရောအလောင်းတစ်လောင်းယနေ့မိုးလွယ်3နိုင်ခန့်ဖားကန်မျိုးနဲ့လုံးခင်းမော်စီရွာတဲ့ဥဒုချောင်းတွေမှာတွေ့ရှိခဲ့တဲ့အဝတ်ပလာနဲ့ရင်ဘတ်နဲ့ကြောတို့ရိုက်နေခံတာဒေတာတွေတွေ့ရတယ်။အသက်က32နှစ်အရွယ်ရှိပြီးအမျိုးသားတို့တဲ့ဆက်နေဖို့ပြောနေတဲ့အဝတ်ပလာနဲ့မျောလာတာအသက်ကတော့ကြီးနေပြီ50ကျော်လောက်ဘလို့တည်ခဲ့လဲတော့မရှိမတည်ဘူးတဲ့နော်။ဒီဆုံးသူရုပ်လောင်ပိုက်ရှင်မဲကိုကြည့်လိုက်တာ42ကတော့45နှစ်ခန့်ရှိတယ်လို့ပြောတယ်တဲ့နော်။ဘာကြောင့်တည်ရဲဆိုတော့မတည်ခွင့်တည်ဘူးတဲ့ဒဏ်ရာကတော့ကြီးကြီးမားမားတော့မတွေ့ရဘူးအဲ့လိုမျိုးနှိပ်စက်ထားတာပေါ့ကွာစေသမားရှော့ဖြစ်ပြီးတည်တာလည်းဖြစ်နိုင်တယ်လို့လည်းတချို့ကလည်းပြောနေတဲ့နော်မေ18နှစ်ရက်လည်းဒါကောက်မှုနဲ့လေလူရမှုဖြစ်ပြီးအမျိုးသမီးတူဦးကောင်းမှာဒဏ်ရာရှိတယ်အဲ့လိုတွေပုံတော့မကြခဏညီမပြောတတ်ကြတော့ကနီမှာလည်းတပတ်ကျော်တိုက်ပွဲတွေဖြစ်တာတဲ့နှစ်ဖက်အကြဆုံးရှိတယ်တဲ့နော်ဒီပင်းရင်ဒေတာကနေလည်းစိုက်ခင်းနေပျက်စီးဆုံးရှုံးတဲ့ဖြစ်အခက်ခဲအကူအညီတွေလိုအပ်နေတယ်တဲ့နော်အများကြီးပဲဒီလားတည်င်းနေရတော့အများဆိုအများကြီးမဖတ်ချင်မှအဆုံးမယ်ညီမကတော့တည်င်းနေဖတ်တာဝါသနာပါပါပေါ့တော့ဒါပေမဲ့ညီမအများကြီးဖတ်မပြနိုင်တော့လောက်ပဲပေါ့တော့အဲ့တော့ခါကြအားလုံးပြီးခင်ကြပါသေးလို့ပဲညီမဆုတောင်းပေးပါတယ်နော်စစရရလည်းခရူးဆိုင်ကြပါအမှဆုနာမှလည်းအဲ့လိုတွေပဲဖြစ်နေတာပေါ့ကွာပြီးတော့ခါကြလည်းဒီညီမတို့ဒီအကူအညီတွေကတော့အကုန်တောက်လျှောက်လို့နော်ပေါ့နော်ပြီးတော့ခါကြရန်ကုန်မြို့မှာလည်းမီးလာချိန်နေပါတယ်မီတာကတွေတဲ့နော်ရောက်တကုံမှာလည်းတနာပါတယ်တိလံကအငားရင်မောင်းမောင်းကအမျိုးသမီးတူကိုလူရက်ပြီးကားပေါ်ကနေကန်ချပြခဲ့ရတယ်ဆိုးသွားတာရောက်တကုံမှာအငားရင်မောင်းသွားတယ်အငားရင်မောင်းလို့ဟန်ဆောင်မှနေမှာပေါ့ရန်ကုန်တိုင်းရောက်တကုံမြို့နယ်34ရပ်ကွက်တပည့်ရွှေထီလန်40အနီးမှာအငားရင်မောင်းကအမျိုးသမီးတူကိုဓာတ်ထုတ်ပြီးလူရက်ပြီးတော့ဒီနောက်ကားပေါ်ကနေပြစ်ချက်မှုဖြစ်ပေါ်တယ်တတိထားပေါ့နော်အခုကဘယ်လိုပြောမလဲဆိုလူရက်ခိုးဆိုးလူနိုင်ပြအရန်ညားလိုက်နော်အရန်ညားလိုက်ဆိုတော့ဘသူဘသူယုံလို့ယုံမှမသိလူရက်အခုခကြီးကလည်းပြတ်နေပြီဒီဟာမကောင်းသူပဲကောင်းသူတွေပေါ့နော်ကြံနေခဲ့မှာပဲဘယ်နှယောက်ပါလဲတော့မသိဘူးလေရေမောင်းသူနဲ့နောက်ထပ်ဘယ်နှယောက်ပါလဲတော့မသိဘူးကြည့်ရတော့တမင်တသက်ကိုအဲ့လိုလုပ်တယ်ထင်တာပဲရေမောင်းကောင်းတဲ့သူတွေလည်းရှိတယ်နော်နော်ဒါမို့လေပြီးတော့ကကြပအိုင်းရွာ PNO တင်သွင်းနေမြေဩဇာတိတ်ကိုတဲ့38မဝင်မနေရအရေးကြမ်းအဝယ်မနေရစနစ်နဲ့ရောင်းချတယ်တဲ့မဲခေါင်ညောင်းရှိမှုတောင်ပိုင်းမှာရှိတဲ့ပအိုင်းကြီးရွာတဲ့ဟောမောတော့ညီမလည်းမသိဘူးမိုးပြဲမြို့ထဲမှာလည်းစကားစတနေအိုင်းမှာပြစ်ခတ်မှုတွေရှိတယ်ပေါ့ကွာအမျိုးသမီးထွေးခိုက်တဲ့အရာရှိတဲ့ဆမ်းမီနဲ့တောင်ပိုင်းမိုးပြဲမြို့တွေဟိုစကားစအဲ့ဘက်ကလည်းညီမတောင်တိတ်ထားသေးလေမြုံလာတီဟိုမောင်းတဲ့ရဏာလေးကိုပြီးတော့အဲ့ဘက်မှာလည်းတိုက်ပွဲတွေပြင်းထန်နေတာလေရှမ်းတောင်မှာလည်းပေါ်ဟူနန်းဒေသမှာ PNN တို့နဲ့ RCS တို့တိုက်ပွဲတွေဖြစ်တယ်တဲ့မေ20ရက်နေ့ရောက်เนาะအဲ့ဒါမဲခေါင်ပါမဲခေါင်တွေထမ်းတာဆောဆာရခရူးဆိုင်ပါအကုန်လုံးညီမတို့ဆူတောင်းပေးပါရဲ့เนาะဟဲဟိုလေကလောလန့်လေတီကောင်းတောင်အဲ့မှာဆောက်လုံမှုဒေသခံတွေဝေဖန်တယ်တဲ့ရှမ်းပြည်တောင်မှာဟဲဟိုကလောလာမိုင်းပါတဲ့နောက်တစ်ခုကကြတော့ညီမဖတ်လိုက်ရပါတော့စကားစားတဲ့ဒီပေါ့ဒီမီဒီယာတွေကပေါ့တော့400ရခိုင်ညီမ400တည်ရလို့ပြောတဲ့သူတွေအကုန်လုံးကိုရေးယူမယ်လို့ညီမကြားတယ်ပေါ့ဟုတ်မဟုတ်ပေါ့ညီမမသိဘူးဒါပေမဲ့ပေါ့တော့ဒီ BBC ကကြေညာထားတော့အခုပြောရတော့145ယောက်ကျော်ပါပဲအဲ့လိုပဲပြောတာပြီးတော့အဲ့ဒုက္ခတစ္စကလူကြီးကိုယ်တိုင်လည်းပြောတာပေါ့တော့ဟုတ်မဟုတ်ပေါ့ညီမလည်းမသိဘူးပေါ့နော်အားလုံးပေါင်းမှ100ကျော်ပဲလို့ပြောတယ်ပေါ့နော်ဟောတင်းနှန်းဆင်းလာပြီပေါ့နော် SOF အထူးလက်ဖြောင်းတက်တာလေတဲ့အမျိုးသားညီတွေဆိုရတောင်ပိုင်းစစ်ဌာနကျုပ်တဲ့ဒါပဲနော်အဲ့ဆိုညီမနောက်ကြမှာဖတ်ပြမယ်ပြီးတော့ခါကြလဲ
အခုဖေးဖို့မှာဆိုရင်ကွာဒီပေါ်တော့ဒေါ်လာရင်းလူတွေလည်းစကားများနေကြအချင်းချင်းတွေထုတ်နေတိုင်းမှာချိုးလူတွေလည်းအားသာဘုရားပြောဒီဒေါ်လာရင်းရအတူရောင်တွေလည်းများတယ်ဟန်ဆောင်မှုတွေလည်းများတယ်နောက်ကတချို့ကြလည်းဒီလူမျိုးပေါ်တော့ပြည်သူလူထုရဲ့အုံးရေးစီစဉ်ရေးကိုမထိခိုက်အောင်လို့သူ့ဟာသူ့သူ့နည်းသူ့ဟာနဲ့ပေါ့ကွာပေါ်နေတဲ့လူတွေလည်းရှိတယ်တချို့ကလည်းဒီပေါ့ဒီညွန်ကြားမှုတွေနဲ့မတော်ပဲနဲ့ဒီတလန်ရှင်းတာတွေတက်ဖြတ်တာတွေကကိုနီးကိုဟန်နေနဲ့လောက်ကြရလဲရှင်းဒါမျိုးတွေပေါ့အဲ့တော့အဲ့ဒါတွေကလည်းနောက်တစ်ချိန်တိုက်ခိုက်မှုတွေပြန်ပြေအောင်မမယုံကြည့်နဲ့တချို့အဖွဲ့တွေကကြတော့ဒီပေါ့ဟိုပေါ့နော်စီးနေစီးကံဥပဒေနိုင်သွားတဲ့သူတွေလည်းရှိတယ်ပေါ့ကွာညီမပြောကွာ PDF တွေကများတယ်လေ local PDF တွေလည်းရှိတယ်ညီမပြောလိုကယ်လည်းမကောင်းပြောမှမကောင်းနေတော့ဘာသူမဆိုညီမပြောမကောင်းမပြောဘူးဒါပေမဲ့ညီမပြောလူတွေကစိတ်တွေကမတူဘူးလူရစိတ်တယ်မတူဒီလိုမျိုးပေါ့စီးပင်းစီကံဥပဒေဆိုတာရှိရမှာပေါ့ကွာအဲ့လိုမရှိတဲ့သူတွေကများလာတဲ့ခါဒီဆိုရင်လူတက်မှုတွေကပုံများမယ်ရာဆွေးမှုတွေပုံများမယ်ပြီးတော့ PDF ဆိုပြီးတော့ဝင်တဲ့သူတွေလည်းများလာမယ်များပြီးတော့ဒီလူကကောင်းလားဆိုလို့ညီမတို့မသိဘူးဥပမာတစ်ခုပြောပြအဲ့ချိန်မှာတော်လိုင်းကြီးမှာအဲ့လိုမျိုးပေါ်တော့စီးပင်းစီကံဥပဒေနဲ့လိုင်းလာပြီးကောင်းကောင်းမွန်သွားနေတဲ့အဖွဲ့တွေကတော့ရေရှည်တည်တံ့ပြီးတော့ခိုင်းမြဲမှာဒီလိုမျိုးအရင်ပေါ့နော်လူတွေကိုတတ်တာဖြစ်တာတွေကတိတိကျကျစုံတဲ့မင်းမြမှုမရှိဘဲနဲ့တတ်တာဖြစ်တာတွေတအားလှုပ်လာတယ်အများကြီးဆိုရင်ဒါတွေကတဖြည်းဖြည်းနဲ့ပေါ့ကွာပြန်လဲပြီးတော့ဒါပေါ့ကြံနေခဲ့ရင်လည်းကိုဟာဒီရစီပင်စီကံဥပဒေတိုင်းလုပ်ရင်ပိုကောင်းတယ်ပေါ့ကွာဒါမှပေါ့နော်ဒါမှကိုကပြည်သူလူထုကိုအသက်ဝင်စီစဉ်ကာကွယ်ရမယ်ဆိုတော့ကိုကကာကွယ်တဲ့သူလူကောင်းကောင်းကောင်းဖြစ်လာပြီဆိုလည်းကိုကအရာရာကိုဟုတ်ပေါ့နော်အတနိုင်ပြီအမားနဲ့အောင်လို့လုံးလေးပိုကောင်းလေးပေါ့နော်သူများဘလောက်ပဲစိုးစိုးအရေးကြီးတာကိုဦးဆောင်တဲ့လူဟာကိုသူများလို့ကိုပြန်ပြီးတော့မယုံပါဘူးအရေးကြီးတယ်ပေါ့ညီမပြောပါကျင်တာနော်ညီမဆရာလောက်တာမဟုတ်ဘူးဥပမာဘယ်သူမှမကောင်းလို့ပြောဒီချိန်မှာကျစကားအမားမခံဘူးပြီးတော့စကားအထိခိုက်လွယ်တယ်ပေါ့ကွာအကွာနေနဲ့ပြောလိုက်ပြီဆိုရင်ဒီတယ်မလားညီမတို့ပြည်သူတွေအခု Facebook မှာဆိုရင်ရန်ဖြစ်နေရှိတယ်ကွာတယောက်တမျိုးတွေဒီတယ်မလားအမွေပြောပြချင်တာအများကြီးပဲညီမပြောပြစရာတွေကဒါပါပဲเนาะ